combination formula ပေါ့ no? level 2 လေးကို ရောက် ပါပြီ ရှင် addition နဲ့ အကောင်လုံး ကတော့ ဒီ လိုမျိုး တူတူပဲ ပေါ့ no? boss friend ကို remove boss ကို take friend ကို remove boss ကို take ပြီး ဖြစ် ပါတယ် ရှင် small friend က big friend ကို ပေါင်း ပြီးတော့ သူ က တွေ့ ရတာ ဖြစ် တဲ့ အတွက် ကြောင့် ပေါ့ no? နှစ်ခု လုံး ကို အရှိန် မှာ ဂျင်ညက် ခဲ့ တယ် ဆိုလို့ရှိရင် တော့ ဒီ ဟာ အလွယ် မှာ ပါ ရှင် တကယ်လို့ နည်းနည်း ခက် တယ် ဆိုလို့ရှိရင် လည်း တိတိကျကျ စဉ်းစား ပြီးတော့ like လုပ်လိုက် တယ် ဆိုလို့ရှိရင် လွယ် တော့ မှာ ပါ ရှင် အဲ့ဒီ အတွက် ကြောင့် မလို့ တူတူ တွေ့ ကြ အောင် တော့ 5 6 6 ဆိုတဲ့ အတွက် ကြောင့် မလို့ ဒီ မှာ ထောင် စရာ မ ရှိ ဘူး ဆိုတော့ 6 ကတော့ 6 ဆိုရဲ 6 ရဲ့ friend က formula as of 4 ကို remove boss ကို take မယ် by 9 9 ဆိုတော့ လည်း boss ကို friend ကို remove 1 ကို remove 10 ကို take နောက်ပြီးတော့လို့ရှိရင် 2 the answer is 22 ဖြစ်ပါတယ်။ နော် 5 6 9 2 the answer is 22 ဖြစ်ပါတယ်။ The answer is 20. ဒီမှာဖြည်းဖြည်းလေးကျေးဇူးပြပေးပါမယ်เนาะအားလုံးမဲ့အစဉ်ပြအောင်လုပ်ပါရှင့် 5 7 7 your friend got 30 7 9 7 the answer is 28 ဖြစ်ပါရှင့် 6 7 minus 5 7 the answer is 15 ဖြစ်ပါတယ် 15 7 9 8 1 the answer is 25 ဖြစ်ပါတယ် 8 7 ဆိုတော့ လက်မရှိအောင်ဆိုတော့ထုတ်စရာလက်မရှိတော့ဆိုတော့ 7 friend က 3 ကို remove boss ကို take မယ်ရလို့ရှိရ 8 ဆိုတော့ 8 ရဲ့ friend က 2 ဆိုတော့ 2 ကို remove boss ကို take မယ်ရရ 6 the answer is 29 ဖြစ်ပါတယ် that is 29 ရမယ်လို့ထင်ပါတယ်နော် 29 အဲ့တော့ 14 1 9 2 the answer is 26 ဖြစ်ပါရှေ 26 ပါ 51 6 3 5 the answer is 65 ဖြစ်ပါတယ် 6 8 1 9 the answer is 24 17 2 7 1 the answer is 23 ဖြစ်ပါတယ် 야မယ်လို့ထင်ပါတယ်เนาะ မတိရရှိလို့ရှင် ကျမအစီမှာလာပြီးတော့မှမေးလို့ရပါတယ်ရှင် ကျမရဲ့ messenger ကနေလာမေးလို့ရပါတယ် ကျေးဇူးတင်ပါတယ်